الحمد لله وحده والصلاة والسلام على من لا نبي بعده وعلى آله وصحبه ومن والاه أما بعد دي أبايرو دودي أباينيني شيخ مصطفى كمال مدني تندو أي بوين بيزا سويرو ما تنوشيكو جيلاري أدي ساغو بيانليခြေပတ်တဲ့အနေနဲ့ဒုတိယအပိုင်းကိုကျွန်တော်တင်ပြသွားမှာဖြစ်ပါတယ်အဲ့ဒီပုဂ္ဂိုလ်ကဘာပြောလာလဲဆိုတော့ဒီမှာတမန်တော်မြတ်ဆလ္လာလဟ်အလัยဟိဝါစလမ်ကိုမဖန်ဆင်းရင်ဒုနီယာလောကကြီးကိုမဖန်ဆင်းဟူသောဟာဒီသ်အထောက်အထားများကိုမဟုတ်မမှန်ဟုလောက်ကြံဆွဆွဲထားသောရှေခ်မုစတဖာကမာလာခြေပတ်ခြင်းဆိုပြီးတော့ခေါင်းစဉ်နဲ့ဆယက်မိုဟာမက်ဆူလိုင်မန်ဟာဆာနီဆိုတဲ့အဲ့ဒီညီနောင်ကကျွန်တော်စီကိုအိတ်ဖွင့်ပေးစာအနေနဲ့ပေးလာတယ်အဲ့ဒါကိုပြန်ပြီးတော့မှနားလည်အောင်ပြန်ပြောပြတဲ့အနေနဲ့ပထမအပိုင်းကိုတော့ကျွန်တော်ပြောပြီးပါပြီဒုတိယအပိုင်းကိုပြန်ပြောရမယ့်အချက်ကဒီအာယတ်တော်မှာအာယတ်ဝိဇ်အခذ الله ميثاق النبيين لما آتيتكم من كتاب وحكمة ثم جاءكم رسول مصدق لما معكم لا تؤمنن به ولا تنصرونه قال أقررتم وأخذتم على ذلكم إصري قالوا أقررنا قال فاشهدوا وأنا معكم من الشاهدين دي آيات ما روشم يقع لونغال النبي سياني قريد كوجوره أدنوشي ما أدنوشي أدن نبي شيما رسول دينوشي ما شيره جاني کو ٹھاوکھاں میں رسول دبا لا لئی میں ادی نبی کو ادینو لے یونجی لئی میں ادینوشی کو یاو لا میں سلو چی ادینو لے کونی لئی میں انو کونی مالا یونجی مالا سوبر مالا شما گری جوڑے الو لے گری بیرے ایدا کا دی میں تو باب جو قرطبی تفسیر میں آ رہے حضرت مولانا علی تقی علیہ السلام Tawakayi Abdullah ibn Abbas radiyallahu ta'ala anhu တို့ရဲ့စင်ပြန်ချက်အရာဒီအာယတ်မှာညီညွှန်းထားတဲ့ရဆူလ်တမန်တော်တစ်ပါးဟာတဲ့တမန်တော်မုဟမ္မဒ်ဆလ္လာလဟ်အလိုင်းကိုညီညွှန်းထားတယ်လို့တင်ပြထားတယ်အဲ့ဒါကတော့မှန်ပါတယ်ဘာမှပြဿနာမရှိဘူးနဗီဒီစီကနေအလ္လာဟ်ရှင်မြတ်ကဂရီယူထားတယ်မင်းတို့စီကိုနဗီတစ်ပါးလာလိုက်မယ်မုဟမ္မဒ်ဆလ္လာလဟ်အလိုင်းမင်းတို့အဲ့ဒီနဗီကိုယုံကြည်ရမယ်မင်းတို့ကူညီရမယ်ဆိုတဲ့ဟာကအဲ့ဒါဘာအကွယ်လွဲမှမရှိဘူးနော်ဒီမှာတခုဒီမှာသူတင်ပြထားတာကဘာလဲဆိုတော့ပရမဥဆုံးတမန်တော်ဆလ္လာလဟ်အလိုင်းဟာဒီသဘောယူလာတယ်ငါကိုယ်တော်ဒီတဲ့အနန္တောအနန္တရှင်အလ္လာဟ်ရှိမြတ်ရဲ့နူရယုံကြည်တော်မှဖြစ်လာသည်တဲ့တဖန်ရှိလေသမျှအဖန်ဆင်းကံအလုံးဟာလဲငါကိုယ်တော်၏နူရယုံကြည်မှဖြစ်လာသည်တဲ့ထမန်အလ္လာဟ်ရှင်မြတ်သခင်ဟာအရာခသိမ်းအားလုံးထက်အရင်ငါကိုယ်တော်၏နူရယုံကြည်ကိုမွေးမြူဖန်ဆင်းတော်မူတယ်တဲ့အဲ့ဒီဟာဒီသ်ကဒီမှာသူပြောထားတာတမီစီကျမ်းစာမျက်နှာ901လို့ပြောတဲ့ဟာကတမီစီကျမ်းတစ်ခုလုံးကိုကျွန်တော်ရှာလိုက်ပြီးဒီဟာဒီသ်ကိုမတွေ့ရဘူးတခုတီးကြတဲ့နော်အဖြစ်တခုလိုချင်တာကတေသမီဒီကျမ်းဟာဒီသ်အမှဘလောက်အတွဲဘလောက်စာမျက်နှာဘလောက်လဲဆိုတာကိုတော့ပြန်တင်ပြစေလိုတယ်တစ်ချက်နောက်တစ်ချက်ကဒီဟာဒီသ်နဲ့ပတ်သက်ပြီးတော့မှဒီပုဂ္ဂိုလ်ကဘာပြောထားလဲဆိုတော့နော်ဒီဟာဒီသ်အထောက်အထားတွေကိုကျွန်တော်ကဘာရှာခန်းနဲ့ဆရာစောင်းလွင်အောင် post များနေကျွန်တော်ရှာဖွေပြီးတော့တင်ပြလာတာဖြစ်ပါတယ်တဲ့ဆိုတော့ပုဂ္ဂိုလ်ဆယက်မိုဟာမက်ဆူလိုင်မန်ဟာဆာနီဟာအာလီအလိုင်ဆလမ်ပြောတဲ့အတွက်ကြောင့်ရှီယာမွတ်စလင်ညီနောင်ဆိုတာကိုကျွန်တော်သိရှိရတယ်အဲ့ဒီပုဂ္ဂိုလ်ရဲ့အတွေ့အခေါ်နဲ့ခொနာကသူပြောလိုက်တဲ့ဘာရှာခန်းဆရာစောင်းလွင်အောင်တို့နဲ့ဟာအတွေ့အခေါ်ချင်းလုံးဝ
တထတယ်အတွေးခေါ်ခြင်းတူနေတာကိုတွေ့ရှိရတာဖြစ်ပါတယ်အဲ့ဒီအတွေးခေါ်ကအထူးထားပြီးတော့မှဆူဖီအစွန်းရောက်တဲ့ပုဂ္ဂိုလ်တွေကတမန်တော်ဆလ္လမ်ကိုနူရီလို့ပြောတဲ့အဲ့ဒီနော်အယူအဆကရှိတယ်ဆိုတာလည်းကျွန်တော်သိရှိရတယ်တမန်တော်ဆလ္လမ်ကိုနူရီလို့ပြောတယ်နော်ဒီမှာပရမௌတုသူဘာပြောလဲဆိုတော့ဒီဟာဒီသ်ရဲ့ဒီဝါယတ်မှာစနတ်အစဉ်စဉ်ကိုဖော်ပြထားခြင်းမရှိလို့ခိုင်မာမှုကိုစမ်းစစ်ဖို့မဖြစ်နိုင်ပါဘူးတဲ့ဒီဟာဒီသ်ကဟာဒီဝါယတ်အစဉ်စဉ်မရှိတဲ့အတွက်ကြောင့်စမ်းစစ်ဖို့အတွက်ခိုင်မာလားမခိုင်မာဘူးလားစမ်းစစ်ဖို့တော့မဖြစ်နိုင်ဘူးတဲ့ဟာဒီသ်ပညာရှင်တို့ကတော့စနတ်မပါရင်ဇိအ်တမပါတယ်တဲ့ဇိအ်ဆိုပေမဲ့ဒီရီဝါယတ်ရဲ့သဘောတရားဟာကုရ်အာန်နဲ့အခြားသောဟာဒီသ်များနဲ့ကိုက်ညီမှုရှိပါတယ်တဲ့သူဟာသူအရန်လိမ္မာပါတယ်ဖြေသွားလိုက်ပြီစနတ်မရှိဘူးဆိုတော့ဒီဟာဒီသ်ကခိုင်မာလားမခိုင်မာဘူးလားဆိုတာစမ်းစစ်ဖို့တော့မှမဖြစ်နိုင်ဘူးဆိုတော့ဟာဒီသ်ပညာရှင်တွေကစနတ်မရှိဘူးဆိုလို့ရှိရင်ဒါမခိုင်လို့တဲ့ဟာဒီသ်ပဲပြောမယ်ဆိုတာပေါ်လွင်နေပြီတဲ့ဒါပေမဲ့ကုရ်အာန်နဲ့ဟာဒီသ်နဲ့ကိုက်ညီတယ်တဲ့သူရဲ့အဓိပ္ပာယ်ကသဘောတရားကကုရ်အာန်နဲ့ဟာဒီသ်နဲ့ဘယ်လိုလုပ်ကိုက်ညီလဲကုရ်အာန်နဲ့ကိုက်ညီလားမကိုက်ညီလားပထမဆုံးကျွန်တော်တို့ကြည့်မယ်ဗျာကုရ်အာန်နဲ့ကိုက်ညီလားမကိုက်ညီလားဆိုတဲ့အချက်ကိုပဲကျွန်တော်တို့စမ်းစစ်မယ်အခုကျွန်တော်ခဏတင်ပြလိုက်သလိုဒီအတွေးခေါ်မှာသွားပြီးတော့မှကျွန်တော်တို့ရှီယာညီနောင်ရှီယာတွေရဲ့အတွေးခေါ်မုဟမ္မဒ်ကနူရီဖြစ်တယ်မုဟမ္မဒ်ဆလ္လာလဟ်အလိုင်းဝါဆလမ်ကနူကိုပထမဆုံးလောက်ရှိမှဖန်ဆင်းတယ်ပြီးတော့ဖရစ်စတာတွေအပါဝင်နော်မိုးမြေနေလစကြဝဠာအလုံးစုံကိုလောက်ရှိမြတ်ကမုဟမ္မဒ်ရဲ့နူရီကနေဖန်ဆင်းဆိုတဲ့အတွေးခေါ်ကရှီယာတွေနဲ့ကျွန်တော်တို့ဟိုဒရဂါကိုလိုက်စားတဲ့ပုဂ္ဂိုလ်တွေပြီးတော့ဆူဖီအစွန်းရောက်တဲ့ပုဂ္ဂိုလ်တွေရဲ့အတွေးခေါ်နဲ့တထေရတဲ့ပဲဖြစ်တဲ့တူညီနေတဲ့ကန့်ညီနေတာကိုကျွန်တော်တို့တွေ့ရှိရတယ်နော်ဒီမှာကုရ်အာန်နဲ့ညီတယ်လို့ပြောတယ်ကုရ်အာန်နဲ့မညီဘူးဆိုတာကျွန်တော်ပြောမယ်ဆူရာကာဟ်ကျမ်းမြတ်ကုရ်အာန်ထဲမှာအာယတ်110မှာလောက်ရှိမှဗမရှိလဲကုလ်အင်နာမာအာနာဘရှာရုံမစ်လူကုမ်ယူဟာအီလိုင်ယာအန်နာမာအီလာဟူကုမ်အီလာဟွန်ဝါဟီဒفمن كان يرجو لقاء ربه فليعمل عملا صالحا ولا يشرك بعبادة ربه أحدا سورة الكهف آيات 110မှာလို့ရှင်ပြောအိုမုဟမ္မဒ်အသင်ပြောကြပါလေမုတ်ချဧကံငါသည်လူသားတဦးဖြစ်သည်အသင်တို့ကတ်တို့သောလူသားတဦးဖြစ်သည်ထူခြားမှုကငါရှိမှဝဟီလာတယ်ဘာဝဟီလာလဲအင်နာမာအာနာဘရှာရုံမစ်အင်နာမာအီလာဟူကုမ်အီလာဟွန်ဝါဟီဒ်မုတ်ချဧကံအသင်တို့ရဲ့ကိုးကွယ်ထိုက်သောအရှင်ဟာတပါးတည်းပဲရှိတယ်နှစ်ပါးလည်းမဟုတ်သုံးပါးလည်းမဟုတ်အပြားပြားလည်းမဟုတ်ဆိုတဲ့ကာဟဘ်အာယတ်110ကုရ်အာန်ကပြောတဲ့နဗီဟာဘရှာလူသားဖြစ်တယ်နောက်တစ်ခုကနဗီဒီအားလုံးရဲ့အခြေအနေနဲ့တမန်တော်ဆလ္လာလဟ်ရဲ့အခြေအနေနဲ့အတူတူပဲဝမာဂျအလ်နာဟွမ်ဂျဆဒန်လာယာကူလူနာတအာမဝမာကာနူခါလီဒီနဗီဒီအားလုံးဟာတမန်တော်ရဲ့အပါဝင်မစားမတောက်ပဲနေတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးတဲ့ပြီးတော့ထာဝရရှင်နေမဲ့ပုဂ္ဂိုလ်တွေလည်းမဟုတ်ဘူးလူသားတွေလိုပဲအနိစ္စရောက်မဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုရယ်အမ်ဘီယာအာယတ်ရှိမစားမတော့နူရီဆိုလို့ရှိရင်ဘယ်လိုလုပ်စားတော့လဲနူရီအောင်ခြင်းနဲ့ဖန်ဆင်းထားတဲ့ဖရစ်စတာကောင်းကင်တမန်ပြန်မာတွေဆိုရင်မစားဘူးမတော့ဘူးမအိပ်ဘူးတားမရမရှိဘူးတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်စားတယ်တောက်တယ်အိပ်တယ်တားမရရှိတယ်တနည်းပြောရင်မိမယူတယ်ခလေးမွေးတယ်စီပွားရေးလုပ်တယ်စိတ်ကြောင်းတယ်ကလအုပ်ကြောင်းတယ်နှုတ်တိုက်တယ်ဟလီမာဆာဒီယာနှုတ်တိုက်ဖရစ်စတာနှုတ်တောက်လားဟလီမာဆာဒီယာနှုတ်တိုက်တယ်ဖရစ်စတာနှုတ်တောက်လားတမန်တော်ဆလ္လာလဟ်အလိုင်းဝါဆလမ်
Piare, Namajam Jere. No? Tamanaya Salasram, the Chana Bidi, Ketu do Nabibe. Kaferiga, Ba'an Uruma Biore, Mali Hadar Rasul, Yakulun Ta'ama, Wayamshi, Fil Aswaqa. Surah Furqan, Ayat Kunima. Panabire Yare, Sare Sare, Zire Uletuare. Zire le Lansha Brumaduare, Zire Ulepa, Lurine, ha, Yogo Togo, Lurine Duire, Sare Sare, Banabile. Cavaria Yusa and the Bisulushi, Satao Jin, Zedwajin, Lurine, Yogo Togo Maluau. Conkin Tamansura, Nuri Yonchine, Piamelo, Caveri Yusa. Sonoro, Dibu Guriale by Usale, Dibu Guriale by Usale, Denebri Louis, the Sufidi, Taragata Mari, Tamaneo Nuri Lubio Luria Babiole, Tamanomiaha. Nuri Yonchine Pansinare Ludam Ho Tamanomia Ludaro Ludabe Tabibe Ludari Teani Amomia Zon Luda No? Chao Chowe Lambia Chomho Take Tambushi Saint Jow Barmia Jow Tamano Ludabe Tabibe Chanolo Ludam Ho Yuha Ilayya Annama Ilahukum Ilahun Wahid Wahilare Nabuwat Yahare Risalat Rasul Pire Nabi Pire Wahilare Kongani Chanolo Dima Bahamala Tamanome Sima Wahilare Tamanome Salama Ludabe No Tamanome Salam Lata Truni Kama Utria Isa bin Maryam Isam du Maryam go Mero Luda Saint go a mountain Roma Alati Pulare. Now Lelo Mapone Nga Alaya Checho, Alaya Rasulwe, and Luda Velo Minobio. Now Elo Alapira Saint Go Buroma, Mabione, Rahul Bukhari, Bukhari, the Adu Simyanare, Chowtown, Shia, and Donzema. Now Hadith Bulla said, Innama Ana Basharun Ansa Kama Tanson, Veda Nasitu for the Kiruni. Sahih Muslim Jan. Now Atuete Samina Lia Netema, Hadith number Ngaya Kunasene Nema. No Sayyidai Namazma Me Mawazujin Sayyidai Jare Ganda Namazma Tonazanga Mawaro Pure Sabaria Shautare Yarus Namaziga Raushimiaga Chopon lo Bila Villa Liragan in Naragapio Villa Thomas Bama Sholaram Ho Nga Mewara Nga Ludabe Mero Medlu Ngale Metare Nga Medo Vidlu Mino Ribe Thomas Slamga Kura Biona Ana Basharun Nga Ludabe Nga Ludabe. Now Hadith Woman Ashire, Muslim Jama, Hulikatil Malaika to min Nur, Feresta Kong in Tamani Hare, Nuri Yonchine, Pansining Hare, Wahulika Ibelisu min Naris Samum, Midao Mishane, Iblis, Mesa Gomazulishin, Pansining Hare, Wahulika Adamu alayhi salam, Mimma Wusifalakum, Adenogo, Temiat Haradan, Adano Salamga, Midine Pansining Hare, Rahu Muslimun, Muslim Jam. Hadith Aman Natang Kuya, Kuda Nacha. Tamanaya Salamga, Luda Pire Sure Ajaha, Chanoro Chamia Koran, Ayachi Mesrushi, Luda Sura Polwin. Homa Biorana Gabale, Tamananga, Nuri Pire, Fresta Pire, Kongin Tama, Nuri Yonchine, Lojima Pamsenare. So Koran, the one Sanjin Rago Janoro, Tushia the Ro, Kona Hadith Net Hadith Balashile. Tamanasam got Luda Pire, Turago, Popo and Tamanasam Mechidare. Tario Chidiate, Koran Hadith and Planchima Solution, Tamanasam Ga, Nuri Mahu, Hakibe,
မြေကြီးနဲ့ပဲအလောရှိမြတ်ဖန်ဆင်းထားတယ်ဒါပေမဲ့အလောရှိမြတ်ဟာတမန်တော်များရှိကိုဝဟီပို့ချတယ်တမန်တော်များနဗီဖြစ်တယ်ရဆူလ်ဖြစ်တယ်လူသားတွေဒါတကလူသားတွေထဲကနေအမုံမြတ်ဆုံးအထူးကဲဆုံးအလောရှိမြတ်ဝဟီရတဲ့လူသားဖြစ်တယ်ရှစ်ပြည့်နောက်ပြည့်အဲ့ဒါအပြည့်အားလုံးကနေကင်းစင်းတဲ့လူသားဖြစ်တယ်လူသားတော့လူသားပဲဒါပေမဲ့လူသားတွေနဲ့မတူဘူးတချို့ပုဂ္ဂိုလ်တွေကဘာပြောလို့ဆိုလဲအင်နာမာအနာဘရှာဒီမှာအင်နာမာအနာဘရှာဟုတ်ချအိတ်ကမာအနာဘရှာငါလူသားမဟုတ်ဘူးတဲ့ဒီမှာမာကမာရဲ့နာဖီယာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ကိုစောင်းတယ်တဲ့မင်းတို့ဒီဟာအာရဘီနားမလဲဘူးနော်ဒီမှာကုရ်အာန်မှာပြောတဲ့အင်နာမာအနာဘရှာမဟုတ်ချအိတ်ကငါဟာလူသားမဟုတ်ဘူးမင်းတို့ကဲ့သို့သောလူသားမဟုတ်ဘူးကဲဒီမှာမာကမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပြောင်းမယ်ဆိုလို့ရှိရင်နော်ရှေ့မှာသွားပြီးတော့မှယူဟာအီလိုင်ယာအန်နာမာအီလာဟူကုမ်အီလာဟူဝါဟီဒ်ဒါအဓိပ္ပာယ်ကောက်မလဲဒီမှာကငါဟာအတင်တို့ကဲ့သို့သောလူသားမဟုတ်ဘူးလို့ပြောရင်ရှေ့မှာသွားပြီးတော့မှအတင်တို့ကကိုးကွယ်ထိုက်သောအရှင်ရတဲ့တပါးတည်းမဟုတ်ဘူးလို့အတိပ္ပယ်ပြန်ပါလားဒီမှာမဟုတ်ဘူးလို့ပြောရင်ဟိုမှာလည်းမဟုတ်ဘူးလို့ပြောရမယ်နော်အဲ့ဒါကြောင့်ဒီနေ့ဗရီလူဝီဟဲ့လားအာဟမဒ်ရီဇာဗရီလူဝီတို့ရဲ့အတွေ့အခေါ်တမန်တော်ဆလ္လာလမ်ကနူရီဖြစ်တယ်လူသားမဟုတ်ဘူးဖရစ်တာကောင်းကင်တမန်နူနဲ့ယုံကြည်တာနူယုံကြည်နဲ့ဖန်ဆင်းခြင်းခံရတာဖြစ်တယ်လို့ပြောနေတဲ့ပုဂ္ဂိုလ်တွေကကုရ်အာန်နဲ့ဆန့်ကျင်နေတယ်ဟဒီသ်တော်တွေလည်းဆန့်ကျင်နေတာကိုကျွန်တော်တို့တွေ့ရှိရတယ်နော်နောက်လည်းဒီဘက်မှာဒီဟဒီသ်ကဟဒီသ်လောက်ကြံတဲ့ဟဒီသ်ကဘာမှအခြေအမြစ်မရှိဘူးဆိုတဲ့အကြောင်းကိုတင်ပြထားတဲ့ပုဂ္ဂိုလ်တွေဒီမှာအများကြီးရှိတယ်နော်شيخ أحمد سالم مصري قال بابيولي ترى أول ما خلق الله نور نبيك يا جابر سوري حديث ما هو بوري دي حديث قال لو جانا عليه حديث بيد صوفي دي تنبيا دي صحابي نو ادي دائما لا بيرو ما تي حديث نے پتے بيرو ما تنبيا دي پوکوري تھياني جنو تنبيا میں دي ما عبد الله ابن الصديق الغماري يا بابيوله ये हदीस गार لو جانا रे हदीस फिर بل الحديث الظاهر الوضعي ये हदीस قال لو جانا रे ايام بولوين واضح النكاره وفيه نفس صوفي هلا ادويكو صوفي أنان جيني باني ده دي حديث ما نو عبد الرزاق مصنف عبد الرزاق ما شيء لو بيوره بيانجي مسولو شيء مصنف عبد الرزاق دي حديث کو تنبيا رارا اري جامع مشي هو بيار نو احمد بن الصديق الغماري بابيوله هو حديث موضوع دي حديث قال لو جانا ده حديث بار بيرو شيخ نا محمد احمد عبد القادر شنقيطي ادي حديث کو چھپا بہت چاند جان جیرا تنبیہ الحذاق على بطلان ما شاع بين الانام من حديث النور المنسوب لمصنف عبد الرزاق ساو نام روشيره محمد احمد عبد القادر شنقيطي دي حديث کا حكم بوضعه دي حديث کا لو جانا دي حديث لو تنبيا دي ساو ما ارما شيخ عبد العزيز بن باز قال ماذا جبرما وقرر رسالته وأقره عليه الشيخ عبد العزيز بن باز رحمه الله ماذا عليه جبرما ادي بوكو محمد احمد عبد القادر الشنقيطي جرارة يحدث موضوع على الأتيبيو هذا شيخ عبد الحي اللكنوي رحمه الله قال أول ما خلق الله نوري هو حديث لم يثبت بهذا المبنى ديلو سلونين
ဒီလူပုံစံမျိုးနဲ့ဟာဒီတော်မှာမလာရှိဘူးဗျာတဲ့နော်တကယ်တော့ဒီမှာပုဂ္ဂိုလ်ကဘာပြောလဲဆိုတော့ဝအဗ်ဒူလာ ابن الصديق الغماري ဘာပြောလဲဆိုတော့ ليس له مستند من الكتاب ولا من السنة بل هو مردود ဒီဟာဒီကကုရ်အာန်နဲ့ပေါ်မှာလည်းအခြေမခံတာဘူးဟာဒီသ်ပေါ်မှာလည်းအခြေမခံတာဘူးတဲ့ဒီဟာဒီက مردود ပယ်ခြင်းခံရလိမ့်မယ်တဲ့ من وجوه တွေ့အချက်၄ချက်ရှိတယ်ပထမအချက်က لم يرد فيما ادعاه نص من كتاب ولا سنة တို့ကြွေးကြော်ထားတဲ့အတိုင်းနော်တမန်တော်ဆလ္လာလင်ရဲ့နူရီအောင်ကြီးကိုပထမဆုံးတော့ရှင်ဖန်ဆင်းတယ်ဆိုရဲအဲ့ဒီဟာဒီအပေါ်မှာကျမ်းမြတ်ကုရ်အာန်ကလည်းတင်ပြထားခြင်းမရှိဘူးဟာဒီတော်မှာလည်းအဲ့ဒါတင်ပြထားခြင်းမရှိဘူး فهو قول على الله بلا علم အဲ့ဒါကအသိပညာမရှိဘဲနဲ့အလ္လာဟ်အပေါ်အတင့်ရဲပြီးတော့မှစွတ်ဆွဲပြောဆိုထားခြင်းပဲဖြစ်ပါတယ်တဲ့နံပါတ်2ကနောက်တခြားဟာဒီသ်တွေမှာရှိတယ်အလ္လာဟ်ရှိမြတ်ဟာပရမအုဇုံအတ်ကိုဖန်ဆင်းတယ်သို့မဟုတ်ရေကိုဖန်ဆင်းတယ်ဆိုတော့ပရမအုဇုံဖန်ဆင်းခံရတဲ့အရာပရမအုဇုံဖန်ဆင်းခြင်းခံရတဲ့အရာနဲ့ပတ်သက်ပြီးတော့မှဆွေးဟာဒီသ်မှာ၃မျိုးကျွန်တော်တို့တွေ့ရှိရတယ်အဝလူမာခလကလ်ကလမ်ကလမ်ကိုလောရှိမြတ်ပရမအုဇုံဖန်ဆင်းတယ်ပြီးတော့ကလမ်ကိုလောရှိမြတ်ပြောတာရေးပါကလမ်ကပြောတာဘာရေးရမလဲလောရှိမြတ်ကမိတ်ရှိတယ်ကမ္မန္တိဖြစ်ပြမဲ့အရာတွေကိုရေးပါညာအဘူရဇီနဲ့ဒီဟာဒီသ်မှာအလ္လာဟ်ရှိမြတ်ကအတ်ရှ်ကိုရေပေါ်မှာဖန်ဆင်းလိုက်တယ်အဲ့ဒီအတ်ရှ်ကပရမအုဇုံဖန်ဆင်းကသဘောရေဟာပရမအုဇုံဖန်ဆင်းကဆိုပြီးတော့မှသူ့အစစ်နဲ့သူပရမအုဇုံပရမဆိုတဲ့အချက်၃ခုရှိတယ်အဲ့ဒီမှာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့နံပါတ်3အချက်နဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်أن المحققين من أهل العلم لم يقول أحد منهم بأن النور المحمدي فيما وقفت عليه أول مخلوق بزعمهم အဲ့ဒီပုဂ္ဂိုလ်တွေယူဆတဲ့အတိုင်းတဲ့သာသနာအာလင်ပညာရှင်တွေတရားနေတကယ်အကျော်မောတိတိကျကျထိမိမိလေ့လာထားတဲ့ပညာရှင်တွေနဲ့ဆက်ဆိုင်နားတဲ့သဘောပေါက်တဲ့ပညာရှင်တွေတရားနေတူးမှအဆူပြုလာတာမရှိဘူးတဲ့နူရီမုဟမ္မဒီတမန်တော်ဆလမ်ရဲ့နူရီအောင်ကြီးဟာပရမအုဇုံအဖန်ဆင်းကံပါလို့ပြောရတဲ့အလင်တဘာမှမရှိဘူးတဲ့နော်إنما هو من دين الصوفية ومن قلدهم الذي فارقوا به جماعة المسلمين مسلم أميازو يه فوسيلي يعني نو خواه توه دواره صوفي أسون ياودي يه يوسا تروه تادنا ببشره محمد صلى الله عليه وسلم يه نوغا پرمازو فانسنگا بشره محمد کا نوری لو بیوراره بگوری صوفي يه يوسا بشره نمبر ၄အချက်အနေနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်တဲ့အဝဝလူမာခလကလာဟူနူရာနဘီယီကမင်နူရီဟီဆိုတဲ့ဟာကဘာသွေလွန်တဲ့လုံးဝမှားယွင်းနေတာဘာကြောင့်လဲတမန်တော်မြတ်ဆလ္လာလာဟူအလိုင်ဟီဝဆလမ်ဟာအာဒမ်အလိုင်ဆလမ်ရဲ့သားစဉ်မြင်းစီတဲ့မြင်းဆက်တဲ့ကဖြစ်တယ်အာဒမ်ကိုအလ္လာဟ်ရှိမြတ်ကမြေကြီးနဲ့ဖန်ဆင်းထားတယ်နူရီယောင်ချင်းနဲ့ဖန်ဆင်းထားတာမဟုတ်ဘူးဆိုတာအဲ့ဒါအားလုံးအကွဲလွဲမရှိလက်ခံထားတဲ့အချက်နဲ့လုံးဝဆန့်ကျင်နေတယ်တဲ့နော်ဆိုတော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ဒီဟာဒီသ်ဟာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ကနူရီဖြစ်တယ်တမန်တော်ဆလ္လာလမ်ကဟလာခါကီမဟုတ်ဘူးဆိုတဲ့ဒီအဆိုဟာပြန်ကြည့်မယ်ဆိုလို့ရှိရင်ကုရ်အာန်နဲ့စန့်ကျင်နေတယ်ဟာဒီသ်နဲ့စန့်ကျင်နေတယ်ဆိုတဲ့အကြောင်းကိုကျွန်တော်အထောက်ထားနဲ့တကွတင်ပြလိုက်ပြီးဖြစ်ပါတယ်နော်အဲ့ဒီဟာလေလဂျနတုဒါအီမာလီလ်အစ်တာဆိုဒီနိုင်ငံရဲ့အမြဲ
fatwa damata thana phire ede phwe si ga le hala di hadith ga ba ma ache mye mashi bu lou jang la de hadith fa huwa hadithu al makdhub mawdu'un ala rasulillah sallallahu alaihi wasallam no tamanamya sallallahu alaihi wasallam ha par nur ga parmawzu nur phire so de edi hadith ga ba ma ache mye mashi bu so de ha ko jonoအခုလိုတင်ပြလာခြင်းဖြစ်ပါတယ်ကျွန်တော်တို့တကယ်တော့ကုရ်အာန်အရာဟာဒီသ်အရာဆိုလို့ရှိရင်ဓမ္မမြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ဟာလူသားဖြစ်တယ်လူသားတွေထဲကနေလူသားတွေကလူသားတွေထဲကနေအမုံမြတ်ဆုံးပုဂ္ဂိုလ်အဲ့ဒီအမုံမြတ်ဆုံးပုဂ္ဂိုလ်ဟာလူသားပဲဖြစ်မယ်နော်အဲ့ဒီပုံမှာကျွန်တော်တို့လူသားတွေနဲ့လည်းအဆမှုရှိတယ်လူသားတွေရဲ့ဆံပြပုဂ္ဂိုလ်ဟာလူသားပဲဆိုလို့ရှိရင်ကျွန်တော်တို့ပြောလို့မရတော့အလားရှိမှာကျွန်တော်တို့ဟာလူသားတွေဖြစ်တယ်တမန်တော်ကတော့နူရီဖြစ်တဲ့အတွက်ကြောင့်သူမြောက်များစွာအိဘာဒတ်တွေလုပ်နိုင်တယ်ကျွန်တော်တို့ကလူသားတွေပဲကျွန်တော်တို့လုပ်လို့မနိုင်ဘူးသူ့လိုလုပ်လို့မနိုင်ဘူးဆိုတော့ကျွန်တော်အကြောင်းပြလို့ရမယ်အဲ့ဒီလိုအကြောင်းပြလို့ရမယ်ဟာလားပုဂ္ဂိုလ်တယောက်ကိုလည်းရှင်မကကျွန်တော်တို့အတွက်လူသားတွေအတွက်စေလို့မလားနော်လူသားတွေကိုလမ်းပြမယ်ပုဂ္ဂိုလ်ဟာလူသားပဲဖြစ်တယ်ဆိုတာအလုံးတရာသဘာဝကြတယ်ကုရ်အာန်နဲ့လည်းကန့်ညီတယ်ဟာဒီသ်နဲ့ကန့်ညီတယ်တမန်တော်ဆလ္လာလဟ်အလัยဟိဝါဆလမ်ကနူရီမဟုတ်ဘူးလို့ကျွန်တော်တို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ဒီအစီအစဉ်ကိုညီကုန်းချောရပါတယ်ဝါခရူဒါဝါနာအလ်ဟမ်ဒူလ illah ရဘ်ဘ်အာလမင်ဒီဟာဒီသ်ကမရဒူတ်ပယ်ခြင်းခံရလိမ့်မယ်တဲ့မင်ဝဂျူတွေ့အချက်၄ချက်ရှိတယ်ပထမအချက်ကလမ်ယရစ်ဖီမဒအာနဆူမင်ကီတာဘ်ဝလာဆွန်နာတို့ကြွေးကြော်ထားတဲ့အတိုင်းနော်တမန်တော်ဆလ္လာလဟ်ရဲ့နူရီအောင်ကြီးကိုပရမောဇုံတော်ရှင်မြတ်ဖန်ဆင်းတယ်ဆိုတဲ့အဲ့ဒီဟာဒီသ်အပေါ်မှာကျမ်းမြတ်ကုရ်အာန်ကလည်းတင်ပြထားခြင်းမရှိဘူးဟာဒီသ်တော်မှာလည်းအဲ့ဒါတင်ပြထားခြင်းမရှိဘူးဖဟူဝါကောလုန်အလ္လာဟ်ဘီလာအီလ်အဲ့ဒါကအသိပညာမရှိဘဲနဲ့အလ္လာဟ်အပေါ်အတင့်ရဲပြီးတော့မှစွတ်ဆွဲပြောဆိုထားခြင်းပဲဖြစ်ပါတယ်တဲ့နံပါတ်2ကနောက်တခြားဟာဒီသ်တွေမှာရှိတယ်အလ္လာဟ်ရှိမြတ်ဟာပရမအူဇုံအတ်ရှ်ကိုဖန်ဆင်းတယ်သို့မဟုတ်ရေကိုဖန်ဆင်းတယ်ဆိုတော့ပရမအူဇုံဖန်ဆင်းခံရတဲ့အရာပရမအူဇုံဖန်ဆင်းခြင်းခံရတဲ့အရာနဲ့ပတ်သက်ပြီးတော့မှဆွေးဟာဒီသ်မှာ၃မျိုးကျွန်တော်တို့တွေ့ရှိရတယ်အဝလူမာခလကလ်ကလမ်ကလမ်ကိုလောရှိမြတ်ပရမအူဇုံဖန်ဆင်းတယ်ပြီးတော့ကလမ်ကိုလောရှိမြတ်ပြောတာရေးပါကလမ်ကပြောတာဘာရေးရမလဲလောရှိမြတ်ကမိတ်ရှိတယ်ကမ္မန္တိဖြစ်ပြမဲ့အရာတွေကိုရေးပါညာအဘူရဇီနဲ့ဒီဟာဒီသ်မှာအလ္လာဟ်ရှိမြတ်ကအတ်ရှ်ကိုရေပေါ်မှာဖန်ဆင်းလိုက်တယ်အဲဒီအတ်ရှ်ကပရမအူဇုံဖန်ဆင်းကံသမုတ်ရေဟာပရမအူဇုံဖန်ဆင်းကံဆိုပြီးတော့မှသူ့အစစ်နဲ့သူပရမအူဇုံပရမဆိုတဲ့အချက်၃ခုရှိတယ်အဲ့ဒီမှာတမန်တော်မြတ်ဆလ္လာလာဟူအလိုင်ဝါဆလမ်ရဲ့နံပါတ်3အချက်နဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်أن المحققين من أهل العلم لم يقول أحد منهم بأن النور المحمدي فيما وقفت عليه أول مخلوق بزعمهم အဲ့ဒီပုဂ္ဂိုလ်တွေယူဆတဲ့အတိုင်းတဲ့သာသနာအာလင်ပညာရှင်တွေထဲကနေတကယ်အကျော်မောတိတိကျကျထိမိမိလေ့လာထားတဲ့ပညာရှင်တွေနဲ့ဆက်ဆိုင်နားတဲ့သဘောပေါက်တဲ့ပညာရှင်တွေထဲကနေတူးမှအဆူပြုထားတာမရှိဘူးတဲ့နူရီမုဟမ္မဒီတမန်တော်ဆလမ်ရဲ့နူရီအောင်ကြီးဟာပရမအူဇုံအဖန်ဆင်းကံပါလို့ပြောရတဲ့အလင်တဘာမှမရှိဘူးတဲ့နော်إنما هو من دين الصوفية ومن قلدهم الذي فارقوا به جماعة المسلمين مسلم أم يعزوية فوسيني يعني نو خواه دوارة صوفي أسون ياودي يوسا تروي تادنا ببسيره محمد صلى الله عليه وسلم نوغا پرمازو پانسنگا بسيره محمد کا نوری لو بيوراره بگوري صوفي دي يوسا بسيره نمبر ၄အချက်အနေနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်တဲ့
أول ما خلق الله نور نبيك من نوره زرهاga باطل لو ما يوين با جاون لے تمام نبی صلی اللہ علیہ وسلم ہا آدم علیہ السلام یہ تازی میزے کا پھرے آدم کو روشمیا کا میجی نے پنسینا رہے نور یونچی نے پنسینا مہو بوزرا ایدا آلو اکویلو مچی لکھن آرے اچھے نے لوان سنجی نہیں رہے نا سرو چنو جی میں سروشین دی حدیث ہا تمہارے صلی اللہ علیہ وسلم کا نوری پھرے تمہارے صلی اللہ علیہ وسلم کا حالا خاکی مہو بوزرا دی سوہا پیانجی میں سروشین قرآن نے سنجی نہیں رہے حدیث نے سنجی نہیں رہے سرو اچھاؤں کو چنو اٹھا اٹھانے رکھوا تیم پیالے بیب سے پارے نا حال لجنة الدائمة للإفتاء سعودي نگاye امنye فتوى دامتا تھانا پھرے ایدے فویسی گا لے حالا دی حدیث گا باما اچھے میں مشیبو لو جانا لے حدیث فهو حديث المكذوب موضوع على رسول الله صلى الله عليه وسلم نا تمام میں صلی اللہ علیہ وسلم ہا پر نور گا پر موضوع نور پھرے سورے ایدی حدیث گا بما اچھے امی مشی بو سورے ہا وہ جنو اکولو تیبیانا اچھے مچی پارے چنو رو تغیرو قرآن آیا حدیث آیا سلوچین تمام میں صلی اللہ علیہ وسلم ہا لودا پھرے لوداری تھیانے لوداری تھیانے امومیاں زون پوکو ایدی امومیاں زون پوکو ہا لودا بے پھر میں نا ایدی بما چنو رو لوداری نیلے آسا موشیرے لوداری سامیا پوکو ہا لودا بے سلوچین چنو چولو میارو علاشی ما چنو رو ہا لوداری پھرے تمانو آرو نوری پھرے تو جاؤ تو میاں میاں سو عبادت دے لو نینے چنو رو ہا لوداری بے چنو لو منائیں تو لو منائیں چنو اجام جالو یامے ایدی لو اجام جالو یامے حالا پوکو دیو کو لوشمہ گا چنو رو لوداری ادوے سیلو مالا لوداری کو لام جا میں پوکو ہا لودا بے پھرے سرا الون دیا دبھاوا چارے قرآن نے کنی رے حدیث نے کنی رے تمہارے صلی اللہ علیہ وسلم کا نوری محبولو جنورو پیوئین ہے بے چنو ہے دیسی دیں گو نیگوں چوہ بارے وآخر دعوانا الحمدللہ رب العالمین